ပြောချင်တာကကဘာမှာသိပ္ပံပညာရှင်နဲ့ဒီ AI နီးပညာတက်ကွာကဘာကြီးသည်ဒီကဘာကြီးသည်စူးစမ်းနေကြတာစူးစမ်းတဲ့အတွက်ပဲအံ့ဩစရာကောင်းတော့အောင်ပဲကာဝေးစီတွေထုတ်တယ်အခုဘာဖြစ်မလဲဒီကုထုံဆေးပြားတွေထွက်လာပြီဘာဖြစ်လို့ကုထုံဆေးပြားကအလွန်အမတန်ဆင်းပြေတာလीကျွန်တော်တို့ပဲကြည်လीတော်တောင်ယောဂာကြီးကျွန်တော်တို့ဆေးပဲတိုက်တာလीအခုပါရာစီမောပေါ်လာတယ်ပန်နစလင်ပေါ်လာတယ်ဒါမျိုးတွေပေါ့အဲ့တော့ဒီဆေးတွေကနေပြီးတောက်ဆေးကနေပြီးကုထုံနေတာတွေကကောင်းသွားတာအဲ့တော့အဲ့ဒါတွေပေါ်လာတဲ့အတွက်အလွန်အမတန်ကဘာကြီးကလည်းလွယ်ကူဖြတ်လို့ရတယ်ပြီးတော့ကဘာကြီးမှာရှိတဲ့လူတွေရဲ့အခုဆိုရင်ဒါလူကြီး၅သန်းကျော်နေပါဒါဆုံးရှုံးသွားပါပြီအသက်တွေကဘာလုံးမှာအဲ့တော့အများကြီးကောင်းလာပြီပေါ့ဒါပေမဲ့ကျွန်တော်ပြောသလိုပဲအဲ့ဒါတွေအားလုံးကိုထုတ်နေတဲ့နိုင်ငံတွေကသိပ္ပံပညာရှင်တွေနဲ့ဒီပညာရက်တွေကဒီကျွန်ပိုင်ရှင်ကြီးများကြီးစိုးတဲ့နိုင်ငံတွေမှာတော့မဖြစ်နိုင်ဘူး။ကျွန်ပိုင်ရှင်ကြီးများအုပ်ချုပ်တဲ့နိုင်ငံတွေမှာတော့ဒီလိုပညာရှင်တွေဘတော့မှပေါ်လာဘူးမရှိဘူး။ဘာဖြစ်လို့လဲ။ဒီလူတွေရဲ့အတွေးခေါ်တွေဒီလူရဲ့ research နည်းပညာတွေနောက်ဒီလူတွေကိုပန့်ပိုးထားတဲ့လွတ်လပ်စွာလုပ်နိုင်တဲ့အာမခံချက်ပေးထားတဲ့နည်းပညာတွေအာမခံချက်ပေးထားတာဘဝတွေကိုအာမခံချက်ပေးထားတာဒီ data တွေကိုအာမခံချက်ပေးထားတဲ့စနစ်ကြီးဟာဘလုံးမအာနာရှင်နိုင်ငံတွေမှာမဖြစ်နိုင်ဘူးအခုမြန်မာနိုင်ငံမှာပဲအာနာရှင်တွေပေါ်လာတဲ့အခါမှာအာနာသိမ်းပြီးနောက်ပိုင်းမှာမြန်မာနိုင်ငံမှာရှိတဲ့လုပ်ငန်းတွေအားလုံးဘယံမတာဖြစ်သွားတာဘာဖြစ်လို့သူတို့ကလုံခြုံရေးရှုထောင့်တခုနဲ့ပဲအကုန်စဉ်းစားလို့တာဘဏ်ကလည်းဘဏ်လုံးလုံးလို့မရဘူးစီးပွားရေးသမားကလည်းစီးပွားရေးလုံးလုံးလို့မရဘူးကျောင်းဆရာလည်းကျောင်းဆရာလုံးမဆရာဘူးအားလုံးဒီသူတို့ဒီလုံခြုံရေးရှုထောင့်နေပဲသူတို့စဉ်းစားပြီးသူတို့တော်တန်တိတ်တည်နေအကုန်လျှောက်လို့တဲ့ခါကျတော့ဒိုက်ပစ်စီးပွားရေးလည်းပြတ်တည်တယ်ထုံးနေလေကောင်းမယ်ကနာတို့ကျွန်တော်ပြောဒီနေ့ပြောသလိုပဲကဘာလုံးဆိုင်ရာဒီဘယ်နေပါဤပေါင်းကျင်ထိမ့်သိမ်းနဲ့ပတ်သက်တဲ့သဘောဇဏလည်းသူတို့ပြောချင်တာပြောတာဘာမှထိမ့်သိမ်းအတိုင်းကိုဘာမှမရှိတော့ဘူးပြောချင်တာကတူတူလူငါတမင်းလူတိုင်းကပူပြင်းနေတာသူတို့လက်ထဲမှာအောက်ကျင်မှာရှိတဲ့လူတွေကအလဲလက်ရှိတဲ့လူတွေရောအားလုံးဒီသူတို့ကိုမဆန့်ကျင်ပြီးရောကျန်တာတွေအားလုံးမလွတ်ကြိုက်တာလို့ဆိုပြီးလုတ်ခွင့်ပေးရတဲ့ကံမှာတယောက်တစ်ပေါက်လုတ်ကျင်တာလုံနေကြတာတယောက်တစ်ပေါက်လုတ်ကျင်တာလုံနေတဲ့ခါကျတော့ပြောချင်တာစံလေးမရှိဘူးမူလေးမရှိဘူးအဲ့ရနေသွားတာခါကြတော့ယနေ့လိုပေါ်လာတဲ့ကာဝယ်စည်းတို့ဖြစ်တဲ့ပတ်ဝန်းကျင်တွေမဖြစ်နိုင်ဘူးတို့တော်ကဘာကြီးကစူးစမ်းပေးနေအောင်ဆိုရအောင်လာပဲအဲ့ဒီစူးစမ်းတဲ့ကဘာကြီးတွေဟာကျွန်တော်ပြောတဲ့ပြည်သူအုပ်ချုပ်ရေးအုပ်ချုပ်နေတဲ့ပြည်သူတွေရဲ့လွတ်လပ်စွာလူခွင့်ရေးတွေကိုစောင့်ရှောက်နေတဲ့ကနာတော်ကသိပ္ပံတွေနီးပညာတွေသူ့တည်တနာပြုမှုတွေကနာတော်ကဘာကြီးကိုကာကွယ်ဖို့ပြောနေတဲ့လူတွေရဲ့ပါဇက်ပြားမှရှိတဲ့quality of life ဆိုတဲ့လူပွားယူသွေးကောင်းအောင်လုပ်တဲ့နိုင်ငံမှာရှိတဲ့လူတွေအုပ်ချုပ်သူတွေပြည်သူတွေရဲ့နိုင်ငံတွေမှာပဲဒီလိုပညာရှင်တွေပေါက်ပေါ်လာတာဒီလိုနည်းပညာတွေပေါက်ပေါ်လာတာကိုယ်လည်းလုပ်လို့ရတာပဲကိုယ်လည်းစူးစမ်းလို့ရတာပဲတို့တော့အဲ့လိုအဆင့်ကိုသွားဖို့မစူးစမ်းပဲနေကျွန်တော်တို့ဒီအခုသွားနေတဲ့စနစ်အရာသွားမယ်ဆိုရင်ဒါကိုတော့ချပြနေတာဒါကြောင့်ဒီနေ့ဒီစိတ်နှမျိုးကိုကျွန်တော်ကမှန်ရှင်းပေးခြင်းနဲ့နောက်တစ်ခုကတော့US နိုင်ငံရဲ့ယူကောက်ပွဲပါ US နိုင်ငံမှာမနေ့ကသမ္မတဂျိုးဘိုင်ဒန်ရဲ့ infrastructure bill အောက်လွှတ်တော်မှာမဲခွဲပြီးအနိုင်ရသွားပါပြီ။မကြာခင်သမ္မတဂျိုးဘိုင်ဒန်လက်မှတ်ထိုးတာ ਨੇ အဲ့ဒီ bill ကဥပဒေဖြစ်ပါပြီ။အဲ့ဒီ bill ကဥမာဒီလက်မှတ်ဆက်သွယ်ရေးတွေဘီလျံတရာဘူးရေးရင်းပြင်းနေတောက်ရေးသန်းရဖို့ဘီလျံ50ဘူးပြီးတော့ US နိုင်ငံမှာ internet asset တွေ50ဘီလျံဘူး50ဘီလျံနေနော်ရေးရင်းမြေ50ဘီလျံဘူးအများကြီးပဲဒလာလန်ဒရာဆောက်ရွေးမယ်ရေးရောက်လီဖြစ်နေတဲ့ pipeline တွေပြင်မယ်တနိုင်ငံလုံးပြင်မယ် $1.2 trillion infrastructure bill ပေါ့အဲ့ဒီမှာဒီ climate change နဲ့ပတ်သက်တာတွေလည်းပါတယ်မနေ့ကအောက်လွှတ်တော်မှာအတည်ပြုလိုက်ပါပြီ128မဲ29မဲလမ်းမဲအမဘူကောင်းတာနော်အဲ့ဒီ bill ကိုကျွန်တော်တို့အမြင်ပြပြောနေတဲ့သူတို့နိုင်ငံ Squibe လေအိုမာတို့ပါတယ်ဒီ Progressive Democratic Party ရဲ့6ရောက်အဖွဲ့လीကန့်ကွက်တယ်ခင်ဗျာအဲ့ဒီ6ရောက်ပဲကန့်ကွက်တာအဲ့ဒီလူငယ် Squibe အဖွဲ့ကအမေရီပါဘလီကန်က12ယောက်ကထောက်ခံလိုက်တယ်။ဒါကြောင့်သူ228နဲ့နိုင်တယ်။အဲ့ဒီ6ယောက်ကအခုကဒီမိုကရက်တစ်ကိုဒုက္ခပေးနေတဲ့ပုံပဲ။အဲ့ဒီ6ယောက်ကကန့်ကွက်တယ်ခင်ဗျ။အဲ့ဒီကတော့အိုမာအပါဝင်ကနား6ယောက်လူငယ်6ယောက်ပေါ့။အဲ့ဒီအမတ်တွေအမတ်အစ်စ်တွေလေကျွန်တော်ဒါဒေါ်လန်ထွက်လက်ထဲရောသူတို့ကြိုက်လို့လာမျိုးခေါ်တယ်။အဲ့ဒီဖွဲ့ကအဲ့ဒီ6ယောက်ပဲကန့်ကွက်တယ်။
ဲ့တော့မဲကိုအတီးပြူလိုက်ပြီအဲ့ဒါကသူတို့ကဘာနဲ့ချိန်ထားလဲဆိုတော့ဒီဒီ Babel Better ဒီ budget ရှိတယ်ဒီကျမကြီးပြန်လဲတိစောက်မယ်ဆိုတဲ့ budget ကို November 15ရက်နေ့မှာအဲ့မှာလဲ 1.3 billion အဲ့ဒါကိုအဲ့ဒါနှစ်ခုနဲ့ချိန်ထားသူအဲ့တော့အခုဒီ infrastructure ပေကအထက်လွှတ်တော်မှာအတည်ပြုပြီးသားဒါ bipartisan လို့ခေါ်ပါတယ်နှစ်ဖက်ပါတီကသဘောတူတာတာကိုအထက်လွှတ်တော်မှာအတည်ပြုပြီးအောက်လွှတ်တော်မှာကနတော် progressive တွေကဒီကန့်ကွက်နေတဲ့အတွက်အခုမှမနစ်ညမှာအတည်ဖြစ်သွားတာပြီးတော့ကနတော်ကဒီကျန်းမာရေးနဲ့ပတ်သက်တဲ့ဒီကနတော် Babel Better budget ကကြတော့ November 15ရက်နေ့မှာမဲတက်ခွင့်မယ်အဲ့ဒါကြတော့အောက်လွှတ်တော်နိုင်မှာအထက်လွှတ်တော်တင်မယ်အထက်လွှတ်တော်မှာကြတော့ Democratic က2ယောက်ကကန့်ကွက်နေတယ်အဲ့ဒီချိန်မှာတော့ပွဲကြီးပွဲကောင်းပေါ့ဒါပေမဲ့သမရဂျိုးဘိုက်ဒန်90ခန်းတော့အောင်မြင်သွားပြီသူ့ရဲ့သူ့ရဲ့ budget plan တစ်ခုဒီ infrastructure ပေးဆိုတဲ့ 1.3 လာ 2 လာမသိဘူး 3 လာပေါ့တချို့ကတွေတော့အလျှော့ခံလိုက်ရတာပေါ့လေအဲ့ဒီ budget ကမနေ့ကအတီးဖြစ်သွားပါပြီသမရဂျိုးဘိုက်ဒန်လက်မှတ်ထိုးတာနဲ့ဥတည်ဖြစ်ပြီးအဲ့မှာသန်းနဲ့ချီတဲ့လူတွေလောက်ရမှာနိုင်ငံရေးဆိုတာအဲ့ဒါကိုပြောချင်တာသမရဂျိုးဘိုက်ဒန်က US နိုင်ငံမှာဒီ popularity လို့ခေါ်တဲ့လူကြိုက်နှုန်းအရင်ကြားနေပါလေဒီဒီအဲ့ဒီ bill ကိုအတိမမပြူတဲ့အတွက်ဒါလေးတွေကိုလည်းကျွန်တော်ကမျှဝေပေးလိုက်ခြင်း ਨੇ ပြီးတော့လက်ရှိမြန်မာနိုင်ငံအနေထားပေါ့ဒီနေ့လက်ရှိအနေထားကဒီနေ့ဆိုလဲဒါတို့ဒီဆွေးနွေးပွဲတွေလုပ်နေကြတယ်တပါလုံးမှာเนาะဒီဒေါက်တာဆဆာတို့ဦးဆောင်ပြီးတော့ဒီသူစာမျိုးမှာတို့ဒီအွန်လိုင်းဆွေးနွေးပွဲတွေလုပ်နေကြတယ်နောက်တော့ဒီ6လဒီ NUG အစိုးရရဲ့6လပြည့်အစည်းအဝေးကစားလေးလည်းဖွင့်နေကြတယ်ဆိုတော့တစ်ဖွဲ့က6လပေါ့။ဒါဆိုမေးစရာမေးခွန်းနေရာများလာပြီ။လူတိုင်းမေးနေတဲ့မေးခွန်းမှာဘလောက်မှန်မှန်ပြီးမှာလဲ။ဒါလူတိုင်းမေးခံရမယ်မေးခွန်းမှာ။အဲဒီမေးခွန်းလူတိုင်းလည်းသိချင်နေကြတာပဲ။ဘလောက်ကြကြဘလောက်မှန်မှန်ပြီးမှာလဲ။ကြည့်သူတွေဘလောက်ဆိုရင်တောက်ခံနိုင်မှာလဲ။အဲဒီမေးခွန်းကကြည့်သူတွေကျွန်တော်တို့ပြောင်းပြန်ပါတော့ไซโคโลจีပေါ့ကျွန်တော်တို့ကဘလောက်မြင်မြန်ပြီးမှလဲပြည်သူကသိချင်တာတည်းဘယ်သူကပိုသိချင်မယ်လို့တင်တယ်နှစ်ဖက်လုံးကမြင်မြန်ပြီးချင်နေတာလေနှစ်ဖက်လုံးကမြင်မြန်ပြီးကျင်နေတာလေကျွန်တော်တို့လည်းသူတို့ကမနဲ့ပြင်တော့အားလုံးနိုင်ကျင်တာမနဲ့ပြင်အကုန်လုံးဒီဒီလူတွေတယောက်မှမရှိတော့ရင်သူတို့အုပ်ချုပ်လို့ရပြီသူတို့ကပို့လို့ကျင်နေတာပြောချင်တာကသူတို့ဘဝနဲ့ချီပြီးအသေးအံလို့ကျင်နေတာအဲ့ဒီကြော်ပိုင်ရှင်ကြီးတွေလုပ်ငန်းရှင်ကြီးတွေဒါမှသူတို့ကအနောက်ရှက်မရှိတော့ပဲစိတ်ကြိုက်ပလန်ကြီးကိုသူတို့ဆွဲပြီးတော့ရရှိသူတို့လောက်တော့မှာလीဘာကွာ80 90မှာဒီဘုဇန်းတို့သွားခဲ့တာစိတ်ကြိတ်လို့သွားတာစိတ်ကြိတ်ဆွဲတာသူတို့ကပို့လူကျင်တာသူတို့ဒီ February 1ရက်နေ့တည်းကပြီးကျင်တာဘယ်လိုတည်းနေရသူတို့ချိန်ညာလိုက်ချင်ပါတကဘာလုံးကဟုတ်တာဗောငါတို့ဒီသူတို့ပြောတာမှန်တယ်ဒါမှန်တာဗောအန်တီကမတရားလုပ်တာမှန်တာဗောဒါဒီဒီဒီတပ်မတော်ကအာဏာပြန်ယူရမယ်တပ်မတော်ပဲဥပမာပြပြဥဆောင်တယ်တယ်ပြည်သူတွေအားလုံးတပ်မတော်တော့ကန်တယ်အားလုံးပြီးပြီးအန်တီအားလုံးငြိမ်လိုက်တော့မင်းတို့လည်းဘာမှမပြောနေတော့ဖမ်းတဲ့လူတွေလည်းမင်းတို့အပြစ်ရှိလို့ဖမ်းတာလက်ပေးလုံးကြီးပြောတာထောင်ချလိုက်တော့အားလုံးပြီးသွားပြီးငင်းငင်းချင်နေကြသူတို့ကတည့်ရတဲ့တည်းနိုင်ချင်တာကျွန်တော်တို့လည်းပုံနိုင်ချင်နိုင်ချင်လို့ပဲသူတို့သိနေတာသူတို့နိုင်ကျင်နေတာကိုကျွန်တော်တို့အကူလာခုခံထားတာဒီလိုရှုထောင့်ကနေစဉ်းစားပါခင်ဗျာကျွန်တော်တို့အနှစ်တရာခုခံနိုင်အောင်မယ်ဥပမာပြောတာအနှစ်တရာနိုင်နေအောင်မယ်ဆိုကျွန်တော်တို့ကပူတာနေတာဒီလိုရှုထောင့်ကနေပြီးတော့ sorry ပါကျွန်တော်မနေ့ညကပါကျွန်တော်အလုပ်ကပြန်ရောက်တာကျွန်တော်ညကအေဟို2နိုင်လောက်မှရောက်တယ်ကျွန်တော်မနေ့က4နိုင်5နိုင6နိုင်လောက်မှအိတ်ဖြစ်တယ်အကြောင်းကျွန်တော်ဒီမနေ့အိတ်လိုက်တာ။ဘာညနေကျွန်တော်အလုပ်သွားမှာမို့လို့ sorry ပါကျွန်တော်သိပါတယ်ကျွန်တော် live လွှင့်နေတဲ့အချိန်တွေနောက်ကြွားသွားတာဒါကြောင့်ကျွန်တော်အခုအကြာကြီးပြောနေတာ sorry ပါကျွန်တော်မနေ့ညမှာကျွန်တော် flight ကည7:00နာရီမှာစိုက်တာဒီကိုကျွန်တော် 2:00 နာရီလောက်မှရောက်တယ်။ 2:00 နာရီမှရောက်တော့ဘူးလှုပ်ဒီလှုပ်ကားရွှေပါရွှေနေကျွန်တော်မနေ့ 9:00 နာရီကို 6:00 နာရီမှအိတ်ဖြစ်တာ
တော့သူတို့ကသူတို့ကနိုင်ကျင်နေတာကျွန်တော်တို့ကသူတို့နိုင်ကျင်တဲ့ဆန္ဒကိုကျွန်တော်တို့ကခြေဖြတ်နေတာအဲ့တော့ကျွန်တော်တို့ဒီဟုတ်ပါတယ်လက်လက်ရှိတဲ့လူတွေကသူတို့ပဲပြောပါတယ်ပြည်သူငင်းညာနေလို့နိုင်ကျင်ခြေမင်းနိုင်လို့ရတယ်လက်နဲ့နဲ့ပေါ့ဒီဒါတော့ဒါလက်နဲ့ရှိတဲ့လူတွေကဒီဒီလိုပဲပြောတော့ဒါမဲ့သေချာတစ်ခုကနိုင်ချင်တာကိုပြောတာနော်ဒါမဲ့ကျွန်တော်တို့ပြည်သူတွေရဲ့စိတ်သက်ကိုသူတို့ဘာမှမနိုင်ဘူးဒါနောက်တစ်ခုရှုတော့ပါစဉ်းစားတာအဲ့လိုမနိုင်တဲ့အတွက်လေသူတို့ဒီအမြဲတမ်းမနိုင်နိုင်တဲ့အတွက်လေသူတို့ဒီရာသပ်ပံအောက်ဆိုလို့ရှင်လဲဆိုတော့မအုပ်ချုပ်နိုင်တဲ့အတွက်ပြည်သူဆန္ဒကိုမရတဲ့အတွက်နောက်ဆုံးသူတို့ဒီ2000ကျည်ရေးဆွဲရတာပဲအခုပြည်အားဆိုပြီးဒီမိုကရေစီအရေးချုံပါတီအတုနိုင်ငံရေးအတုတွေလုပ်ဖို့စူးစမ်းနေတာကျွန်တော်ကလည်းပြောတယ် product အတုတွေထုတ်ရောက်ဖို့စူးစမ်းနေတာအဲ့တော့ပြောချင်တာကသူတို့ကအမှန်တကယ်နိုင်ငံရေးလုပ်တယ်ဆိုတာနိုင်ငံရေးပါတီတိုင်းပြည်မှာနှံလန်းမဲ့အုပ်ချုပ်လို့ရတယ်လက်နက်နဲ့အာဏာအုပ်ချုပ်တာအဲ့ဒါဒီဘရင်စနစ်ပဲတော်တန်တိတ်အဲ့ဒါဆိုရင်တော့ဘာမှနိုင်ငံရေးစနစ်ရဘာမှချွေးနေစရာမရှိဘာပါတီမှလည်းမရှိဘူးဒါရိုးရိုးလေးပဲအဲ့ဒါလေကွန်မြူနစ်ပါတီပဲကွန်မြူနစ်နိုင်ငံပဲဘယ်သူကမှနိုင်ငံရေးလုပ်ခွင့်မပေးဘူးခင်ဗျာဘရင်စနစ်ဘရူနိုင်းနိုင်ငံမှာဘာနိုင်ငံပါတီမှမရှိဘူးဆော်ဒီနိုင်ငံမှာဘာနိုင်ငံပါတီမှမရှိဘူးခင်ဗျာဆော်ဒီအရေးပြလीဘာနိုင်ငံပါတီမှမရှိဘူးဥတော်တော်နေတယ်သူတို့တွေအားလုံးတော်နေတယ် UAE နိုင်ငံကာတာနိုင်ငံမှာဘာနိုင်ငံပါတီမှမရှိဘူးနိုင်ငံလုံးဝမရှိဘူးအဲ့ဒါစစ်တပ်နဲ့အနိုင်ယူတာလားပြောချင်တာကတွားကြည့်ရင်ပြက်ပြက်သားသားအဲ့လိုတော့တရှိရှိလေးပဲတွားကြည့်ပြပြသားသားအဲ့လိုတော်လို့ရတယ်လीဘာနိုင်ငံပါတီမှမရှိဘူးဘာမှလာမပြောနေတကားတို့ရာသက်ပံအုပ်ချုပ်မှာအပိတ်တင်းသားသွားမယ်သားသွားရင်တော့ဘင်းစနစ်ပဲဒါဆော်ဒီတွေအလုပ်သွားတာဒါဘင်းစနစ်ပဲစော့ပွားထိုးထီးလေကောင်းမယ်ကွန်မြူနစ်နိုင်ငံကွန်မြူနစ်ပါတီဝင်ရလို့ရင်တို့ကွန်မြူနစ်ပါတီရလည်းဘယ်သူမှအုပ်ချုပ်ခွင့်ပြီဘာနိုင်ငံပါတီမှလာပြောနေအသံလောင်မကြားခြင်းဘူးဒါမဲ့နိုင်ငံပါတီလို့ပြောရင်တော့ product ကိုရောင်းသွားမှာတို့ကြတော့ကျွန်တော်ကပြောတယ်ထုတ်ကုန်ကဘာတော့ကိုမရရအောင်ကျွန်တော်ပြောသူရေပဲကြကြဒီအင်ဂျီယာပဲစုတ်သွားစုတ်သွား quality ပဲကောင်းကောင်းမကောင်းကောင်းရှိတာပေးဥတမမစနစ်လေကျွန်တော်တို့မှတ်မိမယ်ဆိုရည်လေးစနစ်မှာတမမကပေးတဲ့ဥစားယူအပြင်းချမ်းပဲပေါ့ဘာမှလာမပြောနဲ့ဒါမဲ့နိုင်ငံရေးစနစ်နဲ့သွားမယ်ဆိုရင်တော့ကုထုတ်ကုတ်ကိုရောင်းအောင်မှာဘာတော့မဲယူခိုင်းတာဘူးပြည်သူကိုမဲမယူခိုင်းနဲ့အဲ့ဒါသူကိုကြိုက်တာလို့လူရတယ်ဒါကိုကျွန်တော်ထောက်ပြနေတာအခုသူပြောသလိုသူတို့ပြောသလိုအချိန်မရပြည်သူကိုမညာဘူးမညာရင်လုတ်ချင်တယ်လို့အဲ့ဒါဆိုရင်နိုင်ငံစနစ်မပြောရဘူးလေကိုကြိုက်တာအခုဆိုဘာလို့ကိုမှလက်နဲ့ရှိနေတယ်ကိုဒီအကုန်လုတ်လို့ရနေတယ်တကယ်အာနာရှင်နိုင်ငံဒူဘိုင်းနိုင်ငံဆော်ဘွားဆော်ဒီနိုင်ငံတွေမှာတကယ်လည်းကဘာမှာအဲ့လိုမျိုးအုပ်ချုပ်တဲ့နိုင်ငံတွေရှိနေတာပဲကျွန်တော်ဆိုချင်တာရှိနေတာပဲလေအဲ့တော့ဒါပြအဲ့ဒီချိန်ကပြည်သူလည်းမင်းမယူခိုင်းဘူးသူတို့ဆုံးပြတာသူတို့ဒီအမြဲတမ်းဥဆောင်မှုခံကဏ္ဍဆိုပြည်သူကိုမဲယူခိုင်းပြီနေဘာမှဒါပေမဲ့ပြည်သူကိုမဲယူခိုင်းပြီဆိုရင်တော့ product ကိုပြည်သူကကြည့်မှာခင်ဗျအဲ့ဒီချိန်မှာ PR နဲ့လည်းမဆိုင်တော့ဘူးပြောချင်တာဘာနဲ့မှမဆိုင်ဘူးပြည်သူက product ကိုကြည့်မှာအဲ့တော့သူတို့ကိုယ်တိုင်ကမြန်မာနိုင်ငံမှာမတဲမရှုပ်ထွေးအောင်လုပ်နေတာမသေးကွဲအောင်လုပ်နေတာဘာဖြစ်လို့လဲသူတို့ဒီနိုင်ငံရေးစနစ်နဲ့မှသွားမှမြန်မာပြည်သူတွေကလက်ခံမှာမြန်မာပြည်သူတွေကသူတို့ကိုလက်မခံနိုင်ဘူးဆိုတာသိလို့နိုင်ငံရေးစနစ်နဲ့သွားဖို့အတွက်သူတို့ပြောင်းလဲလိုက်တာပြည်သူရဲ့စိတ်ကိုသိသွားပြီးမှပြည်သူကိုထက်လန့်စားဖို့ကြိုးစားတာနောက်မှရင်သူတို့ပြည်သူကိုမကြောက်ဘူးဆိုရင်ပြည်သူကို
ပြည်သူကသူတို့လက်မခံတာကိုလက်မခံတော့ဘူးဆိုတော့သူတို့အသိမဲ့မပြုတ်ဘူးဆိုရင်ဘာကိစ္စသူတို့ဒီ2008ကြီးကိုဖွဲ့ပေးမှာလဲဘာဖြစ်လို့ဒီပါတီတွေနဲ့ရွက်ကောက်ဝဲကော်မရှင်အလုံးစုံကင်ပြောနေမှာပဲငါတို့အုပ်ချုပ်တယ်ဒါပဲအနှစ်90ပြီပြီလေပြီးသွားရင်လားနောက်တစ်ယောက်ရွေးလိုက်ပေါ့အမြောက်ကိုရီးယားဒီလိုပဲအုပ်ချုပ်နေတာအဲ့တော့သူတို့ကိုယ်တိုင်ကနိုင်ငံရေးစနစ်နဲ့သွားကျင်လို့နိုင်ငံရေးစနစ်နဲ့ပြည်သူကိုမဲရွေးခိုင်းတဲ့နေရာမှာပြည်သူကသူကြိုက်တာရွေးတာပြောချင်တာကပြည်သူရွေးတာကိုကနလို့မကြိုက်ဘူးဆိုရင်ငါကိုယ်တည်းပြည်သူမရွေးခိုင်းနဲ့လीNo choice ပဲလीဒါကိုကျွန်တော်ကချပြချင်တာအဲ့တော့သူတို့ဒီ2021 February 1ရက်နေ့ကသူတို့နိုင်ကျင်တာနော်ဒါပေမဲ့အင်းဒီတွေကသူတို့ရှုံးသွားတာဘာဖြစ်လို့လဲသူတို့ဒီကနကျွန်တော်ပြောသလိုဘရင်စနစ်ကိုသွားတာမဟုတ်ပဲပြည်သူကိုရွေးခိုင်းတဲ့ပုံစံနဲ့ပြည်သူရွေးထားတဲ့ထုတ်ကုန်အကောင့်ကိုသူတို့ကညင်းလိုက်ပြီးတော့သူတို့ရဲ့ထုတ်ကုန်အတုကိုပြည်သူကိုချပေးဖို့တွေဒီ PR စနစ်ကိုပြောင်းလဲတယ်ဆိုတဲ့ကပြည်သူဘရောမှမထောက်ခံဘူးဆိုတာသူတို့ကိုယ်တိုင်လက်မခံပေမဲ့လေသူတို့ဒီအင်းဒီတွေကရှုံးသွားတာသူတို့အင်းဒီတွေကရှုံးသွားတဲ့အတွက်ကဘာကြီးကလည်းသူတို့ကိုအသိမဲ့မပြုတ်တော့တာဘာဖြစ်လို့သူတို့ကိုယ်တိုင်2008ဖွဲ့စည်းပုံအခြေခံဥပဒေအရာသူတို့ပြောနေတဲ့ဥပဒေအရာသူတို့ကိုယ်တိုင်ပြည်သူရွေးချယ်ထားတဲ့အစိုးရသဗ္ဗရာဒီနိုင်ငံမှာအကြီးဆုံးဖြစ်တယ်လို့ပြောအဲ့သဗ္ဗရာကိုသူတို့တနက်နဲ့တက်ချိန်ပြီးတော့လက်မတူကန်တဲ့ကဘာကလက်မခံတော့တာကိုကြီးလက်နဲ့ရေးတာကိုချိန်နဲ့ပြတ်လိုက်တာဒါကိုဆိုလိုချင်တာအဲ့တော့အဲ့ဒီကတော့ PR စနစ်ကိုပြောနေတဲ့လူတွေကိုမေ့ကြည့်ချင်တာပါပြည်သူကိုမိမိတို့ရဲ့ထုတ်ကုန်ကိုအမှန်တကယ်ရောင်းချမဲ့ပါတီတွေလားဒိုဒီမဟုတ်ပြည်သူကိုယုံကြည်တယ်ဆိုရင်2020ရွေးကောက်ပွဲရလက်ကိုအတိမတ်ပြုပေးလိုက်ရုံပဲဖန်စီထားတဲ့သမရဦးဝင်းမြင့်နဲ့ဒေါအောင်ဆန်းစုကြည်ကိုပြန်လွှတ်ပေးလိုက်ရုံပဲပြီးတော့တို့တို့ဒီတို့စစ်တမ်းလျားပြန်ပြီးအေးစင်းနေလိုက်ရုံပဲဒိုဒီမဟုတ်ရင်တို့မှရွေးချယ်စရာလမ်းတလမ်းပဲရှိတယ်ဘရင်စနစ်ကြီးညာတို့မဟုတ်ရာသပံအာဏာရှင်စနစ်ကြီးညာတို့ဒီမဟုတ်ကွန်မြူနစ်စနစ်ကြီးညာဒီမိုကရေစီဆိုတဲ့စကားလုံးနဲ့တော့ဘယ်ကမ္ဘာဒီမိုကရေစီနိုင်ငံမှာလက်မခံဘာဖြစ်လို့လဲကမ္ဘာကိုဥဆောင်နေတာကဒီမိုကရေစီနိုင်ငံအစ်စ်ကနိုင်ငံအလူတွေအဲ့တော့ဒီမိုကရေစီအစ်စ်ကနိုင်ငံအလူတွေကဒီမိုကရေစီကိုလှည့်ပြဖို့ဒီမိုကရေစီအတုပြပဲလုပ်လို့နေတဲ့ဒီကျိုးပိုင်ရှင်ကြီးများကဒီမိုကရေစီအစ်စ်နိုင်ငံကပြည်သူတွေအဲ့ဒီကနိုင်ငံရေးပညာရှင်တွေအဲ့ဒီကနိုင်ငံရေးသမားတွေလွတ်တော်ကိုယ်စားလှည့်ပြလို့ဘယ်လိုလုပ်ရမှာလဲသူတို့ကအစ်စ်လေကိုကအတုကြီးအဲ့တော့သူတို့ဒီလေးအကုန်ခံပြီးတော့ဒီညီလာခံတွေလို့အစည်းအဝေးတွေလို့သူတို့ပါတီတွေတက်နေတာဒါပေမဲ့သူတို့ဒီအတုကြီးအစ်စ်နိုင်ငံကြီးတွေကဥပမာအမေရိကန် UK အခုဆိုရင်ဩစတြေးလျနယူးဇီလန်ဂျပန်တောင်ကိုရီးယားအဲ့ဒါမှာဟိုမရောက်ဒီမရောက်ဘောအရန်မတုတဲ့စင်ကာပူမလေးရှားအင်ဒိုနီးရှားတို့အောင်တော့လက်မခံတော့ဘူးလှည့်ပြလို့မရဘူးလေထိုးနေလကောင်းပဲကျွန်တော်တို့ပြည်သူတွေကိုလည်းလှည့်ပြလို့မရတော့ဘူးအန်ယူဂျီကဥဆောင်နေလိုက်ပြီဒီမိုဒီအစ်စ်ထုတ်ကုန်အစ်စ်ပြည်သူကြိုက်တဲ့ထုတ်ကုန်ပြည်သူအသေးဆွဲထုတ်ကုန်ကနေပြီးတော့ဒီဒီမိုဒီအစ်စ်တွေလုတ်ပိုင်ခွင့်တွေကိုချပြနေတဲ့ခါမှာသူတို့အတုကဘလို့မတိုးမပေါက်တွေတယ်သူဘရောမှမနိုင်ဘူးဘတော့လက်နဲ့ပဲများများဘလောက်အင်အားပဲရှိရှိသူတို့ဘာမှမနိုင်ဘူးဒါကိုကျွန်တော်ချပြတာသူတို့တရက်နေတည်းကနိုင်ကျင်တာမနိုင်ဘူးဘတော့မှမနိုင်ဘူးပြောကျင်တာကသူတို့လက်နဲ့အင်အားနဲ့လူတွေအားလုံးကိုချိန်မုံလို့ရရင်ရသွားမယ်ဒါပေမဲ့ပြည်သူတွေလိုချင်နေတဲ့ပြည်သူအုပ်ချုပ်ရေးစနစ်အစ်စ်နဲ့ပြည်သူတွေရွေးချယ်တဲ့ product အစ်စ်ကိုသူတို့ကိုယ်တိုင်ကလည်းမပေးနိုင်တဲ့အတွက်ပြည်သူကမှသူတို့ကိုလက်ခံလိမ့်မယ်မို့ကြောက်လို့ပဲလက်ခံတာဖြစ်မှာကြောက်လို့ပဲပြန်မပြောရဲလို့ပဲလုံးမှာကြောက်လို့ပဲပြန်မပြောရဲအောင်လှုပ်ထားလို့ပဲဖြစ်မှာဒါကိုကျွန်တော်ကချပြတာဆိုလိုချင်တာကကျွန်တော်တို့ဒီအခုကဘာကိုဥဆောင်နေတဲ့အခုယနေ့ပဲကြည့်ကဘာကိုဥဆောင်နေတာကခေါင်းဆောင်အစ်စ်တွေအဲ့ဒီအစ်စ်တွေကနေပြီးတော့နိုင်ငံအစ်စ်တွေကနေပြီးတော့အဲ့ဒီပြည်သူအစ်စ်တွေကနေပြီးတော့အခု globalization မှာဒီနေ့ကဘာလုံးဆိုင်ရာပတ်ဝန်းကျင်ထိန်းသိမ်းကိစ္စမှာဥဆောင်ပြီးတော့ပြောနေတာဒါကြောင့်အဲ့ဒီဒီမိုဒီအစ်စ်ကနိုင်ငံတွေကဥဆောင်ပြီးပြောနေတဲ့အတွက်ဒီမိုဒီအစ်စ်မှာရှိတဲ့စီးပွားရေးအဖွဲ့အစည်းတွေပြည်သူတွေတက်ကြွလှူရှားသူတွေကပါပြီးတော့ဥပဒေတွေဥဆောင်ပြီးတော့နိုင်ငံတိုင်းယာနဲ့ချီလက်မှတ်ထိုးတာနော်တနိုင်ငံတည်းကထိုးတာမဟုတ်ဘူးအဲ့ဒါမျိုးကိုခဏတော့ကခေါင်းဆောင်အတုဒီမိုကရေစီအတု
ပြည်သူအုပ်ချုပ်ရေးကိုမျက်ွယ်ပြုပြီးတော့အာဏာရှင်လုပ်တဲ့နိုင်ငံတွေကဥဆောင်လို့ကိုမရဘူးတရုတ်ဥဆောင်လက်မှတ်ထိုးရင်10နိုင်ငံပေါ့နိုင်ငံ20ပေါ့ရုရှားဥဆောင်20ပေါ့မြန်မာနိုင်ငံလိုအာဏာရှင်ဥဆောင်ရင်ဘယ်နိုင်ငံမှလက်မှတ်ထိုးဖို့မရှိဘူးပြောချင်တာကကဘာကြီးကိုဥဆောင်နေတာခေါင်းဆောင်အစ်စ်တွေပြည်သူအုပ်ချုပ်ရေးခေါင်းဆောင်အစ်စ်တွေဒီမိုကရေစီအစ်စ်နိုင်ငံကလူတွေ product ထုတ်ကုန်ကိုအရေးသွေးမြင့်မြင့်ထုတ်ယုံတဲ့နိုင်ငံကနေဒီဥဆောင်မှသာလင်ယနေ့ကဘာမှာအပြောင်းလဲနေတယ်အပြောင်းလဲတွေကဘာကြီးကိုကဲတင်မှုတွေကဘာကြီးမိခင်မြေကြီးကိုကာကွယ်မှုတွေဖြစ်နေတာအဲ့ဒီအတုနိုင်ငံတွေကအာဏာရှင်တွေကဘတော်မှဥဆောင်သူတို့ဒီစိတ်တက်ရေးရာရာကိုစိတ်ပိုင်းဆိုင်ရာရာကိုသူတို့ဒီအမြဲတမ်းအားငယ်နေရမှာညှိုးငယ်နေရမှာလက်နဲ့ရှိတာပဲရှိတာဒါကိုကျွန်တော်ကဒီနေ့ခြားပြတာအဲ့ဒါသူတို့ဘလောက်ပဲပြောပြောကဘာကြီးကိုယနေ့လည်းဥဆောင်နေတယ်အခုကျွန်တော်ပြောသလိုပဲဒီဆေးတွေသူတို့ထောင်လာမှာမဟုတ်ဘူးကုထုံးတွေတရားထွက်နေတာအခုဆေးတွေမကြခင်သူတို့အဲ့ဒါတွေမှောင်ခိုတွေရဝယ်ပြီးတော့ရန်ကုန်မြို့မှာအခုဒေါ်လာ900တန်းတာကိုဒေါ်လာ9000ကိုဒေါ်လာ9000နဲ့သူတို့ရောင်းကြအောင်မယ်သူတို့ကိုပိုင်ဆေးရုံနေရသူများအတီထွင်ထားတဲ့ပစ္စည်းတွေကိုသူတို့ရဲ့အကျိုးဟာအတုလုပ်ပြီးတော့အကျိုးအမြတ်ရှာမဲ့ဝိသမစိတ်ပဲသူတို့မှရှိတာအဲ့ဒီဆေးတွေကိုငါတို့ကိုယ်တိုင်တီထွင်နိုင်အောင်ပြည်သူတွေကိုကာကွယ်မယ်ဆိုတဲ့စိတ်မရှိဘူးဆိုတာကိုကျွန်တော်ခြားပြတာဆိုကြောလဂျင်နာကယနေ့ကဘာကြီးမှာအတုတွေခင်စားတော့ဘူးအစ်စ်တွေခင်စားနေတာဒါကြောင့်လေကဘာကြီးမှာ made in england made in germany made in usa made in japan ဆိုတာ made in korea တွေဆိုတာဘာဖြစ်လို့လဲအစ်စ်မို့လို့ပေါ့ made in china မကြိုက်လို့ပေါ့ made in ကျော်ပိုင်ရှင်ဆိုပိုးတော့မကြိုက်ဘူးဘာဖြစ်လို့လဲပြည်သူတွေကရွေးချယ်တာကာဆန်မန်ကရွေးချယ်တာတယ်လီဖုန်းကြတော့ကိုပစ္စည်းကိုပတ်စံနဲ့ဆုံးနေဒါတနည်းပဲခံတယ်နောက်တနည်းလဲလို့ရတယ်ဒါပေမဲ့နိုင်ငံတနိုင်ငံကိုအုပ်ချုပ်မဲ့နိုင်ငံအနာဂတ်တခုအမိမြေကိုသူတို့လက်ထဲကိုအပ်လာမဲ့ကိစ္စကတယ်လီဖုန်းနဲ့အရေးပါတယ်ပတ်စံနဲ့အရေးကြီးတယ်ပြည်သူတွေရဲ့အသေးစားမဲတပြားက तू စစ်မှန်တဲ့အစ်စ်ကိုသူကရွေးချယ်ခြင်းလားအဲ့ဒီပြည်သူတွေကိုအစ်စ်ပေးမရွေးချယ်ခြင်းပဲအတုကိုပဲရွေးချယ်ခိုင်းနေတယ်သူတို့ဒီဖေဖော်ဝါရီ၁ရက်နေ့တွေကနိုင်ပြီပဲအဲ့ဒီဖေဖော်ဝါရီ၁ရက်နေ့မတိုင်ခင်တည်းကြဆုံးသွားပြီကျွန်တော်တို့ဒီ February 1ရက်နေ့တည်းကနိုင်ပြီးတော့ရာသက်ပန်နိုင်တာကျွန်တော်တို့ဒီအမြဲတမ်းနိုင်မှာဒါပေမဲ့အဲ့ဒီနိုင်တာကိုတို့ဘလို့ပဲကန့်သားကတ်တာနိုင်ကိုနိုင်မှာဒါလေးကိုကျွန်တော်ကဒီနေ့ခြားပြခြင်းတာဆိုလိုချင်တာကကဘာကြီးမှာတကယ်တမ်းကိုကဘာငိမ့်ချမ်းကြီးတွေကဘာပေါင်းကျင်ထိမ့်သိကြီးတွေအဲ့ဒါတွေအားလုံးဒီပြည်သူတွေလူတိုင်းလူတိုင်းအသက်ရှင်မှုတွေပဲသွားနေတာတချို့သောနိုင်ငံတွေကနိုင်ငံကြီးအပြောင်းလဲတဲ့ကြောင့်ဖြစ်တာကိုကျွန်တော်ပြောကဘာလုံးဆိုင်ရာစဉ်းစားပုံစဉ်းစားနေကုလသမဂ္ဂလည်းဒါကိုပဲစဉ်းစားနေတာပြည်သူတွေရဲ့အသက်ရှင်မှုပြည်သူတွေဘဝတွေကောင်းစားဖို့ဒါဒီကြောင့်ပြောမူရအကုန်သွားနေတာအဲ့တော့အဲ့ဒီမူကိုကင်ထားအဲ့ဒီမူကိုယက်တီအဲ့ဒီအမြဲတမ်းပြည်သူဘက်ကယက်တီတဲ့လူတွေပဲကဘာမှာအနိုင်ရမှာအဲ့ဒါလေးကိုကျွန်တော်ပြောချင်တာကပစ္စည်းအစ်စ်product quality ရှိတဲ့ပစ္စည်းကိုထိန်းချောင်းတာ NUG အစိုးရကထိန်းချောင်းထားတယ် NUG မှာရှိတဲ့ဝန်ကြီးတွေအားစား NUG မှာလုပ်နေတဲ့ကျွန်တော်တို့တက်လွန်ဒေါ်လာရဲ့ဘက်တော်သားများဒီအဲ့ဒီ quality ကိုအဲ့ဒီ product ကိုယ့်ရဲ့ product ထုတ်ကုန်ကိုတေချာထိန်းသိမ်းထားပါအဲ့ဒီထုတ်ကုန်ဒီအတုမဖြစ်ရင်ပြည်သူဒီအမြဲတမ်းအားပေးနေမှာအဖြစ်ရုံရုံလေးပဲတစ်ဖက်ကရှင်ပြန်ရောင်းတဲ့ထုတ်ကုန်ဒီအတုကြီးပြနေတယ်စာမကောင်းဘူးခဏကျွန်တော်ပြောရေလျှော်လိုက်ရင်ဖွာနေတယ်ဆိုတာကျွန်တော်အနှစ်90အတွေ့ကြုံရတာပြီအဲ့ဒါအားဟုတ်လေသူတို့နောက်တစ်မျိုးနဲ့အယောင်ပြောင်းဖို့ဘယ်လိုပြောမမလိုပြောစိုးစိထက်ရိုက်ပြီးတော့အယောင်လှအောင်သူတို့လာရောင်းအောင်မယ်ဝယ်မှာမဟုတ်ပြီသူကပြည်သူကခံရပြီမသိတဲ့လူကဝယ်မှာပေါ့တော်မလို့အကျိုးမြတ်လူချင်းတဲ့လူတွေကဝယ်မှာပေါ့ဆိုလိုချင်တာကကျွန်တော်တို့ဒီပြည်သူတွေဒီအစ်စ်ကိုအစ်စ်မှန်သိတယ် product ကိုပြောတာပြည်သူတွေကောင်းကြိုက်တယ်ပြောချင်တာ quality နဲ့လူချင်တာအဲ့ဒီ quality of life တွေ quality of politics တွေ quality of government လို့ခေါ်တဲ့အုပ်ချုပ်ရေးစနစ်တွေပေါ့နောက်ပြည်သူကိုတနာတာတွေညှာတာတွေပြည်သူတွေကိုလေးစားတာတွေပြည်သူကိုမထီမမြင်ပြုလို့မရဘူးမင်းတို့ငါတို့မလုပ်ချင်လို့ပါကွာလုပ်ချင်တယ်အဲ့ဒါပြည်သူမထီမမြင်ပြောတာပြည်သူပေးထားတဲ့လစာပြည်သူကြွေးထားတဲ့ပတ်စံတွေအမိမြေဆိုတဲ့နေရကနေတစင်အဲ့လိုမျိုးပြောတာကဘုကအမှန်ပကက်လုံနေတာဆိုလိုချင်းသဘောဒီကျွန်တော်တို့ဒီ February 1ရက်နေ့တည်းကနိုင်နေတယ်အဲ့ဒါကိုပြောကြလို့ရင်အရေးတော်ပုံနိုင်ရမည်နိုင်ကုန်နိုင်နေပြီအားလုံးမင်္ဂလာပါခင်ဗျညနေကြမှာကျွန်တော်ထပ်ပြောပါမယ်